ရှန်ကုန်မြို့ကိုအတော်လာကန့်တတ်ထားတဲ့ကာလအတွင်းမှာဂျာယီယနာထားရတဲ့စက်ရုံအလုပ်ရုံတွေကလူမှုဖူလုံကြီးထဲဝင်ထားတဲ့အလုပ်သမားတွေကိုလစာရဲ့40ရာခိုင်နှုန်းအထိအကျိုးခံစားခွင့်ဖြစ်ထောက်ပံ့ပေးတော်မယ်လို့အလုပ်သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနကကြေညာထားပါတယ်။ အကျိုးခံစာခွင့်ရှိတဲ့အလုပ်သမားတွေအနေနဲ့ယခုနှစ်ဇွန်လအထိလူမှုဖူလုံကြီးထဲဝင်ပေးသွင်းထားပြီးစက်တင်ဘာလ23ရက်နေ့အထိပုဂ္ဂလိကပိုင်စက်ရုံအလုပ်ရုံလုပ်ငန်းဌာနတွေမှာအလုပ်လုပ်ကိုင်နေသူတွေဖြစ်ရမယ်လို့သတ်မှတ်ထားပါတယ်။ကျန်းမာရေးနဲ့အားကစားဝင်ကြီးဌာနကပြီးခဲ့တဲ့စက်တင်ဘာလ22ရက်နေ့ကစပြီးချွင်းချက်ဖြင့်ခွင့်ပြုထားတဲ့ငွေကြေးဝန်ဆောင်မှုအစားအသောက်ဝန်ဆောင
အမကန်အလုတ်သမားနဲ့မိသားစုအတွက်ငွေကြေးထောက်ပံ့မှုခံစားခွင့်ဖြစ်ခွင့်ပြုထုတ်ပေးသွားမှာဖြစ်ပြီးအလုတ်ရှင်ဒါမှမဟုတ်အလုတ်ရှင်ကိုယ်စားလှယ်ကစတင်မလာ20လရက်ကစပြီးရှောက်ထားနိုင်တဲ့လူကြီးညာထားပါတယ်လက်ရှိဝင်ကြီးဌာနကထုတ်ပြန်ထားတဲ့လစာရဲ့အကျိုးခံစားခွင့်မှာလူမှုဖူးလုံကြီးထက်ဝင်ထားသူတွေသာအကျိုးခံစားခွင့်ရှိတယ်လို့ကြေညာထားပြီးဖူးလုံရေးအမကန်စနစ်မှာပါဝင်ခြင်